ဒီနေ့ညမှာအထူးသတိထားမယ်မြန်မာနိုင်ငံရဲ့အခြေအနေတွေကိုပြောပြမယ်အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီကမ္ဘာအရေးမှာတော့အကြမ်းဖက်စစ်ကောင်စီကလုံးဝရှုံးသွားပြီเนาะအကြဒီကမ္ဘာအရေးမှာဒါညှို့လင်းချက်တော့မရှိတော့အခုနေတိမြန်မာအခုဝတ်ထားတဲ့ T-shirt လေးကိုကြည့်ကြည့်ပါဒါຫນွေဦးတော်လိုင်းကြီးမှာဒီကျွန်တော်တို့ဒီညီငယ်တွေညီမငယ်တွေသူတို့လေးเนาะ gas mask လေးတွေတက်တက်ဟာပါကျွန်တော်တို့ကဘယ်တော့မှမမေ့ဘူးဘယ်တော့မှမမေ့ဘူးဆိုဘယ်တော့မှလည်းမပြောက်သွားဘူးဒီຫນွေဦးတော်လိုင်းမှာတွေ့တော်လိုင်းနဲ့အရေးအငွေတွေဟောကျွန်တော်တို့ဒီလိုမျိုးຫນွေဦးတော်လိုင်းနဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကတ်တွန်းစတစ်ကာလေးတွေရှိတယ်မလားထွက်လာတဲ့ဟာအဲ့ဒါလေးကိုအများအားကျွန်တော်တို့ကဒီမှာအပြင်သွားရင်လည်းဒီအတိုင်းပဲဝတ်တယ်ဒီမှာလေအပြင်သွားရင်လည်းဒီအင်ကြီးကျွန်တော်တို့ဝတ်သွားတယ်နောက်တငယ်ချင်းနေနဲ့အဲကျွန်တော်တို့တွေ့လဲဒီလိုမျိုးအင်ကြီးပဲကျွန်တော်တို့ဝတ်သွားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအမြဲတစေကျွန်တော်တို့ຫນွေဦးတွန်လိုင်းမှာရှိနေတဲ့လူငယ်တွေကိုကျွန်တော်တို့ကသူရဲကောင်းဖြစ်အမြင်နဲ့အဲကျွန်တော်တို့ဒါဂုဏ်ပြုတယ်။နောက်တခြားသူတွေကနဲ့တွေ့လို့ရှိရင်လည်းဟာနေတို့ဒီအင်ကြီးတွေရဲ့ဒီကဘာအယုတ်ကလေးလဲဖဲရတယ်။ဒါသည်ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ຫນွေဦးတွန်လိုင်းနဲ့ပတ်သက်ပြီးတော့ဒါသူရဲကောင်းတွေဖြစ်တယ်ဆိုတဲ့ကြောင့်အမြင်နဲ့ကျွန်တော်တို့ပြောပြကြတယ်။အမြင်နဲ့ဘယ်တော့မှမမေ့ဘူး။ဘယ်တော့မှမမေ့ဘူး။မြန်မာနိုင်ငံမှာတချို့နော်ဒါအပွင့်လင်းဆိုပြောပြမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာတချို့ဆယ်လီတွေရှိပါတယ်။ငွေဦးတွန်လိုင်းနဲ့ပတ်သက်ပြောမှာမိကျင်ရောင်ဆောင်နေကြတဲ့လူတွေအင်မတန်ရှက်ဖို့ကောင်းပါတယ်နော်။အင်မတန်ရှက်ဖို့ကောင်းတယ်။မမိပါနဲ့ငွေဦးတွန်လိုင်းအဆုံးထိသွားပါ။တိုက်ပွဲကိုအဆုံးထိသွားပါ။နော်တနစ်မှာတစ်ခါတနစ်မှာတစ်ခါနဲ့ဘဝတစ်ခုမှာကျွန်တော်တို့တစ်ခါကြုံရတဲ့အခါမှာကျွန်တော်တို့အားလုံးမြန်မာနိုင်ငံတော့ဘဝတစ်ခုလုံးပုတ်အပ်လိုက်တာ။နောင်တမရစေရပါဘူး။နော်နောင်တမရစေရအောင်ဒီပွဲမှာလေနော်အဲ့ဒါကြောင့်မလို့ဘယ်တော့မှမမေ့ပါနဲ့ကိုຫນွေဦးတွန်လိုင်းနဲ့ပတ်သက်ပြီးတော့မှဘယ်တော့မှမေ့လို့မရပါဘူးအခုဆိုလို့ရှိရင်ဒါကျွန်တော်တန်းဝစ်ထားတယ်အမြင်နဲ့ပဲအာညအိမ်လည်းဒီအင်ကြီးလေးပဲကျွန်တော်ဝစ်ပြီးတော့မှကျွန်တော်အိတ်တယ်နော်ညအိမ်လည်းဒီအင်ကြီးလေးကျွန်တော်ဝစ်ပြီးတော့မှအိတ်တယ်ဘာဖြစ်လို့လဲဆိုတန်းမှုထားတယ်ကိုຫນွေဦးတွန်လိုင်းနဲ့ပတ်သက်ပြီးတော့မှပေါလာတယ်ဟာ Okay အချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ဒါဆပြောမယ်အချမ်းမစစ်ကောင်စီကကမ္ဘာအရေးမှာလည်းရှုံးနေပြီကဲကျွန်တော်တို့ဒါကျွန်တော်တို့တောက်လျှောက်ဒီအကြောင်းကိုကျွန်တော် line ပြောရတာဆိုတော့အချမ်းမက်စစ်ကောင်စီကကမ္ဘာရေးမှာဆိုလို့ရှိရင်လည်းဒါမျှော်လင့်ချက်မရှိတော့ကြာရှုံးနေပြီမဟုတ်ချကြာရှုံးနေပြီနော် UN မှာဆိုလို့ရှိရင်ဒါပေါ်မပြောနဲ့ UN မှာနေရာတော့မရကဲ ASEAN မှာရော ASEAN မှာဆိုလို့ရှိရင်လည်းအချမ်းမက်စစ်ကောင်စီကိုတွေးဖယ်ထားရဲဆိုတာဒါကျွန်တော်တို့ဒီလက်တွေ့ပဲလေအခုပြီးခဲ့တဲ့ဒီ7 13 14ကျွန်တော်တို့ ASEAN ထိပ်တီးအစည်းအဝေးပွဲတွေကိုကြည့်လိုက်เนาะအဲ့တော့ G7 နိုင်ငံတွေနဲ့ဒါတွဲရမှုတွဲကိစ္စတွေဆိုတော့ကဲโอเคဒီအချိန်မှာကမ္ဘာမှာအင်အားအကြီးမားဆုံးသောမဟာမိတ်ကဘယ်မဟာမိတ်ဖြစ်လာပြီလဲ G7 မှာ G7 ကမ္ဘာမှာအင်အားအကြီးဆုံးသောကမ္ဘာမဟာမိတ်အနေနဲ့ဖြစ်နေပြီအဲ့တော့အာဆီယံအနေနဲ့ဘာတွေဖြစ်လာပြီလဲစကားပြောလာပြီလေအချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့နေရာပေးမှုတွေလုပ်လို့ရမလားနိုးပါနေရာပေးလို့မရဘူးဘလို့မှနေရာပေးလို့မရဘူးအဲ့တော့အခုအချမ်းမစစ်ကောင်စီရဲ့အသက်ရှူလမ်းကြောင်းစဉ်းစားကြည့် तू ဘလို့အသက်ရှူမလဲဘလို့ပုံစံနဲ့အသက်ရှူမလဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးသတိထားရမယ်နော်အချမ်းမစစ်ကောင်စီအသက်ရှူလမ်းကြောင်း तू ဒီမြန်မာနိုင်ငံမှာပြည်တွင်းထဲကနေ तू စနေတယ်အဓိကအဖြစ်ကတော့တို့တွေဒီဒီမွေးစေဝါတွေပါတယ်သတိထားပါဘိန်းဆိုင်ခင်းနေဘယ်တင်ဘယ်နေရာတွေဘယ်ဒီသားတွေဒါသတိထားပါเนาะအဲ့ဒါတွေအားလုံးသတိထားပါအဲ့တော့အချမ်းမစစ်ကောင်စီတွေကတော့သူတို့ရရင်ရတယ်လို့သူတို့လုပ်မှာပဲเนาะအဲ့တော့နောက်ဆုံးသူတို့ရဲ့အသက်ရှူလမ်းကြောင်းนี่ကျွန်တော်တို့တွေကဝိုင်းပိတ်ဖို့အတွက်အဓိကလိုအပ်ပါတယ်เนาะပြီးတော့ကျွန်တော်တို့ဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှသတိထားရမယ့်အချက်လက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်သူတို့တွေဒီအခုဆိုလို့ရှိရင်ဒီသူတို့ဖမ်းထားတဲ့ဆယ်လီတွေကိုသူတို့ပြန်အသုံးချတာတွေကိုတွေ့နေရတယ်။ဖမ်းထားတဲ့ဆယ်လီတွေကိုပြန်ပြီးအသုံးချပြီးတော့မှဒါပြည်သူလူထုပြန်ဟိုကလုံနေ။နောက်ပြီးမှမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအခုနောက်ပိုင်းနေရွှေတွေအင်မတန်ရောင်းကြပါတယ်။ရွှေတွေရောင်းကြတယ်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 ။ဒါပေမဲ့ပြည်သူလူထုကိုတခါလည်းပြောချင်တယ်သူကအဲ့ဒီရွှေတွေကဘယ်ကနေလာတဲ့ရွှေတွေလဲ။ဘလို့ရွှေတွေလဲ။နော်။အခုမြန်မာနိုင်ငံမှာရွှေရင်းတွေခူးတူးနေကြတဲ့သူတွေအများကြီးပဲ။အများကြီးပဲ။ရွှေတွေခိုးတူးနေကြတဲ့အဖွဲတွေအများကြီးပဲအကြမ်းမတ်စစ်ကောင်စီနဲ့ပူးပေါင်းလို့မှရွှေခိုးတူးနေတဲ့အဖွဲတွေအများကြီးပဲသိရမလားပြီးလို့ရှိရင်
အေးအဲ့ဒါတွေကိုကျွန်တော်တို့တွေကသတိထားမယ်အဲ့တော့မြန်မာနိုင်ငံမှာအခုကလောင်းကျော်တွေအချမ်းမစစ်ကောင်စီနဲ့ပူးပေါင်းမှုတော့မှလောင်းကျော်ပြတ်လုံနေတဲ့သူတွေအများကြီးပဲရှိတယ်နော်အဲ့တော့နှွေးဥတော်လိုက်မှာအခုလောလောဆယ်ကဒီအချမ်းမစစ်ကောင်စီကိုတော်လှန်နေတဲ့ကာလဖြစ်တယ်ပြီးလို့ရှိရင်မကြခင်မှာကျွန်တော်လာပါလိမ့်မယ်ဖဲထရိုင်နဲ့ပတ်သက်တဲ့ကျွန်တော်တို့ဒါအခြေခံဥပဒေတွေအကုန်လုံးလာလိမ့်မယ်အကုန်လုံးလာလိမ့်မယ်သူကလည်းသူအစင်တန်းနဲ့သူလာလိမ့်မယ်အဲ့ဒီအတွက်တွေကိုဒါကျွန်တော်တို့ပို့ပြီးတော့မှအယုံဆိုင်ပါ။နောက်အမြန်ပြီးစေချင်တယ်ဆိုတာထပ်ဆောင်လို့ရှိရင်ကျွန်တော်တို့ဘလို့အုပ်ချုပ်မလဲ။ပြည်သူအုပ်ချုပ်ရေးလေ။ပြည်သူလူထုအုပ်ချုပ်ရေးလေ။နောက်ပြည်သူကဘလို့အုပ်ချုပ်မလဲ။ဘလို့ဦးဆောင်မလဲ။အဲ့ဒီအပိုင်းကိုပို့ပြီးတွေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကကြတော့ဘလို့လဲဆိုလို့ရှိရင်ဘလို့မျိုးဆက်သွားမလဲ။ဘလို့ဦးဆောင်မလဲ။အဲ့ဒါမျိုး။အဲ့တော့တချို့ကြတော့ဟိုအခုအန်ယူဂျီကိုလည်းစိတ်ဝင်စားဘူး။နောက်အန်ယူဂျီကထုတ်တဲ့နိုင်ငံဒီဟိုဘယ်လိုပြောမလဲ strategy တွေနဲ့ပတ်သက်ပြီးမှဟာလဲစိတ်ဝင်စားတယ်အဲ့လိုမျိုးစိတ်ဝင်စားတဲ့သူတွေကြတော့ဘာပင့်ဘာလာမယ်ဘာပင့်ဘာလာမယ်ဘာပင့်ဘာလာမယ်ဆိုတော့သူတို့မှာလမ်းပြမြေပုံမရှိတော့ပျောက်နေကြတာပေါ့ဒါပေမဲ့အခုကျွန်တော်တို့ဒီ energy နဲ့ပတ်သက်တဲ့ဟာတွေထုတ်ပြန်ချက်တွေကိုလည်းအကုန်လုံးဖတ်တယ်နောက်ဒီပြညာချက်တွေကိုလည်းအကုန်လုံးသတိဝိရိယနဲ့လိုက်ပြီးတော့မှကြည့်တဲ့သူတွေအတွက်ကတော့ဘာပင့်ဘာဖြစ်လာမယ်ဘာပင့်ဘာဖြစ်လာမယ်ဆိုတော့ချူပြီးတော့မှမြင်နေတာပေါ့နော်နောက်အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလည်းဘလို့အခြေအနေလက်ရှိအခြေအနေရင်ဆိုင်ရလဲဒီအချမ်းမစစ်ကောင်စီကအခုလက်ရှိအခြေအနေဘလို့ရင်ဆိုင်ရလဲဆိုတော့ကောင်းကောင်းသိအခုအချမ်းမစစ်ကောင်စီကမြန်မာနိုင်ငံမှာသူတို့အသက်ရှူလမ်းကြောင်းနေသူတို့ပြန်ပြီးတော့မှရဖို့အတွက်သူတို့စ조사နေတယ်စ조사နေတယ်သူတို့လုံနေတယ်နော်အဲ့တော့ကျွန်တော်တခါနဲ့ပြောပြီးသားတခါနဲ့ပြောပြီးသားနော်ကိုပိုင်တကွန်တို့ပါလို့ဆိုလို့ရှိရင်ဒါစတော့လုတ်ပါဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အားစုတွေထဲကိုမဝင်ပါနဲ့เนาะအခုလုံနေတဲ့တိုက်ကားတို့ဘာလို့ဆိုရလဲဒါကျွန်တော်တို့နောက်ကြောင်းအသေးချာပြန်တိုင်းကြည့်အကြမ်းစစ်ကောင်စီတွေပဲနောက်ခွေမှာဒီကောင်တွေပဲခြေကုပ်ယူထားတာပဲဟုတ်ပြီလားအဲ့တော့တည်တယ်เนาะပြည်သူလူထုကတည်ကြွနေတယ်เนาะเนาะဟုတ်ပြီလားအဲ့ဒီမှာအများကြီးသွားပြီးတော့မှအချိန်ဖြုံးနေတယ်အကြမ်းစစ်ကောင်စီကိုအသက်ရှူပေါက်သွားပေးနေတဲ့လုပ်ငန်းတွေမှာမပါပါနဲ့เนาะမပါပါနဲ့ဒီတိုက်ကားဘီယာနဲ့ပတ်သက်ပြီးတော့မှစာချုပ်စာတမ်းနေဘသူတွေကနောက်ွက်မှာလှုပ်ထားတယ်လေဘလို့လှုပ်တယ်လေဒီအချက်လက်တွေကိုထေချာလိုက်လေးလာပါအချမ်းမစစ်ကောင်စီတွေပဲလှုပ်ထားတာအချမ်းမစစ်ကောင်စီအဖွဲ့တွေပဲလှုပ်ထားတာအဲ့တော့ကိုပိုင်းတကွန်လုံးနဲ့ပတ်သက်ပြီးတော့မှဒါရုပ်လေးကပြလိုက်တာနဲ့တော့ဒါအားလုံးကတော့အသေးဆွဲဖြစ်ကြတာပါပဲနော်ဒါပေမဲ့ဒီနောက်ွက်မှာဘသူကချုပ်ကန်ထားတယ်လေဘယ်အဖွဲ့စည်းရေးကြီးကချုပ်ကန်ထားတယ်လေဘယ်အဖွဲ့စည်းကိုအသက်ရှူပေါက်သွားပေးနေတယ်လေဆိုလို့ရှိရင်နော်ဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့အသက်ရှူပေါက်တွေတော့ပြီးနေတာပဲဖြစ်တယ်။တက္ကပီယာနဲ့ပတ်သက်ပြီးတော့နောက်ွယ် management တွေနောက်ပတ်ဝန်းတဲ့သူတွေအချမ်းမစစ်ကောင်စီအတောင်ဝင်ဘက်ကလူတွေကြီးပဲအကုန်လုံးအားရတယ်။နော်အဲ့တော့ကိုကအားတော့ကြီးဟိုလိုဘယ်လိုပြောမလဲထဲထဲဝင်ဝင်လေးအားရတွေကိုလိုက်ကြည့်ပေါ့နော်။အားရမျိုးကျွန်တော်ကနေပါမှာအကြံပြုပါတယ်။နောက်တစ်ခုဒါဟိုကိုပိုင်းတကွန်တို့ထပ်ပြီးတော့မှထွက်လာတဲ့ဟာတွေဒီဖနှက်ဆိုင်နေပါလေဆိုလို့ချင်းလေအဲအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဖနှက်ဆိုင်နေပဲသူတို့တွေအကြမ်းမစစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်တဲ့ဖနှက်ဆိုင်နေပြီပဲကျွန်တော်သဘောပေါက်တယ်အဲ့ဒါတွေအားလုံးအဲ့တော့အဲ့ဒါတွေအားလုံးကဆိုရှောင်ဖို့အဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့မှအားလုံးကဟိုတဲတဲဆွဲဖြစ်နေတဲ့အချိန်တွေမှာစကိုင်းတိုင်းမှာမိတွေရှိုးခံရတယ်ရွာသူရွာသားတွေတတ်ခံရတယ်နော်ရွာသူရွာသားတွေညှင်းဆဲခံရတယ်ဒီကိစ္စတွေကပိုအရေးကြီးတယ်နော်အဲ့တော့အဲ့ဒါညကဘယ်ပြောက်ကုန်ပြီလဲနော်အဲ့တော့ကိုပိုင်တကွန်ကဘာဖြစ်လို့ပေါ်ပူလာဖြစ်လာလဲမေးနေမှာဆိုလို့ဒီလိုမျိုး gas mask လေးတွေပါတယ်ဝေးတဲ့အခါကျတော့အဲ့ဒီရဖိုတိုကကဘာပေါ်မှာပြန့်နှံ့သွားလိုက်လीနော်ကိုပိုင်တကွန်ဒါတခါနဲ့ပြောလာအောင်မေးနေမှာဆိုလို့မေးနေမှာဆိုလို့ကဘာပေါ်မှာ influence ဖြစ်သွားတဲ့ဓပုံတွေကဘယ်လိုပုံနေကြောင်းလဲဒီလိုမျိုးဝေးစုံလေးတွေနဲ့ရိုက်လိုက်တဲ့ပုံနေကြောင်းပဲ influence အများကြီးဖြစ်သွားတယ်လေပေါက်သွားတယ်လေအဲ့ဒါမမေ့ပါနဲ့အဲ့တော့ဘယ်အတိုင်းဝိုင်းကြောင့်ကိုယ့်ရဲ့အဲ့ဒါကျွန်တော်တော့ဟိုငွေဥတော်လိုင်းရေးကိုအတုံးမချပါနဲ့ပေါ့နော်ကျွန်တော်တော့အဲ့ဒါကိုပဲပြောချင်တယ်အကယ်ကိုပန်တကွန်အနေနဲ့တခုခုလောက်တော့မယ်ဆိုလို့ရှင်ဒီလိုမျိုးဝိစုံလေးဝစ်ခဲ့တဲ့အရာကိုပြန်သတိရပါဟုတ်ပြီလားကိုပန်တကွန်တို့အဲ့ဒါကိုပြန်သတိရပါဟုတ်ပြီလားတပြေညိုးတဲ့စောက်ယူတဲ့တိုက်ကကဘာမှမဆိုင်ဘူးတဲ့ငါကအဲ့ဒီစက်ယုံနဲ့မင်းကသိလို့လား
မင်းကဘယ်လောက်သိလို့လဲလာဦးမနေနဲ့ကြားလားမင်းကဘယ်လောက်သိလို့လဲမင်းကအဲ့ဒီရဲ့အထက်ကရုံပိုင်းဆိုင်ရာလူကြီးလားဟင်မင်းကအဲ့ဒီအထက်ပိုင်းကလူလားမကျင်းတဲ့တရင်စာရှင်လပွဲလောက်လိုက်လေမင်းတို့အဲ့တိုက်ကားနဲ့ပတ်သက်ပြီးတော့မှရှယ်ယာထင်ထားတဲ့ကောင်းနေဘယ်အဖွဲ့စီကကောင်းနေလဲဆွဲထုတ်လိုက်လေကွာမင်းတတိရှိလားတတိရှိလားဟင်မင်းတို့မဟုတ်ဘူးဆိုလို့ရှင်ဝင်ပြောစရာမလိုဘူးမင်းတို့ဟုတ်နေလို့ဝင်ပြီးတော့ကွန်မန့်ဝင်ရတာကွာရှင်းလားဆွဲထုတ်လိုက်မင်းမဆွဲထုတ်ရင်ငါဆွဲထုတ်ပေးရမလားအဲ့ဒီတိုက်ကားထဲမှာအချမ်းမစစ်ကောင်စီဘယ်အဖွဲ့စီကကောင်းနေရှယ်ယာထည့်ထားတယ်ဘယ်လိုမျိုးထည့်ထားတယ်ဆိုတော့ management တွေငါအကုန်လုံးထည့်ပေးရမလားဟင်ဟောင်းဖွင့်လိုက်လေမင်းအရင်ဆွေးနေချင်းဖွင့်လိုက်ဝင်ခဲ့တတိရှင်ဆွေးနေမှာဝင်ခဲ့လိုက်ဝင်ရဲလားဝင်လာရဲလားဟင်အဲ့ဒီတိုက်ခိုင်းရဲ့အုတ်ချိုရေးပိုင်းဟာတွေအကုန်လုံးမင်းစင်းလစ်တွေအကုန်ပြရင်လားဘယ်သူတွေရှေ့ရထဲထားတယ်ဆိုတာတွေရောစင်းပြရင်လားလာဦးမနေနဲ့ငကြောင်ငကြားတွေမင်းတို့တက်ငါပူတည်တယ်အဲ့ဒါဆိုမင်းသဘောပေါက်လားကြားလားမင်းတက်ငါပူတည်တယ်သဘောပေါက်မတောက်နဲ့နော်မတောက်နဲ့စကားဆိုင်ရဲ့အတဝိုင်းပောက်ကလူလေမင်းတို့တတိရှိလို့ရှင်စင်ရင်လေးမင်းတတိအရန်ရှိရဆိုလို့ရှင်အဲ့တိုက်ကနဲ့ပတ်သက်တဲ့ရှယ်ယာဝင်ထားတဲ့ကောင်းနေနဲ့ပတ်သက်တဲ့စင်ရင်လေးတွေကိုမင်း Facebook ပေါ်မှာပေါ်တင်တင်လိုက်မင်းတတိရှိရဆိုလို့ရှင်ငါ့ကိုလာမပြောနဲ့မြို့တရင်းစာရှင်လုံးပွဲလုပ်လာကြားလားလာမအူနဲ့မင်းတကယ်တတိရှိတယ်ဆိုလို့ရှင်ပြောတာမင်းတို့အဲ့တိုက်ကနဲ့ပတ်သက်တဲ့အဲ့ဒီအစုရှယ်ယာဝင်တွေပါထားတဲ့ကောင်တွေအားလုံးနဲ့ပတ်သက်ပြီးတော့မှအစုရှယ်ယာတွေနဲ့ပတ်သက်ပြီးတော့မှအားလုံးနဲ့ပတ်သက်ပြီးတော့မှငါမီးတော့ဖြီးမင်းတကယ်တတ်တိရှိတယ်ဆိုလို့ရှင်မင်းတကယ်မှန်တယ်ဆိုလို့ရှိအဲ့ဒီတိုက်ကမှာရှိနေတဲ့ရှယ်ယာစုတွေကိုမင်းဖော်မဖော်ရင်ငါဖော်ပေးမယ်အာယုံနောက်တယ်နော်မဖော်ရင်ငါဖော်ပေးမယ်ဘယ်ကောင်တွေရှယ်ယာပါတယ်ဆိုတော့ငါဖော်ပေးမယ်နားလဲလားမစ်ဆက်နေလားမင်းတို့တိုက်ကအရေးမကြီးဘူးပြည်သူလူထုအသက်အရေးကြီးတယ်မင်းတို့တိုက်ကတပလင်းဘာလို့မလဲပြည်သူအသက်နဲ့မင်းတို့တိုက်ကဘီယာနဲ့ဘာလို့မလဲမင်းတို့တိုက်ကဘီယာဘယ်လောက်ကောင်းလို့လဲဘယ်လောက်ကောင်းလို့လဲဘယ်လောက်အရသာရှိလို့လဲဟောင်ပြည်သူအသက်အရေးကြီးတယ်မေတ္တာတိရှိရဆိုလို့ရှိရင်အဲ့ဒီမှာရှိနေတဲ့ရှယ်ယာတွေမန်ပါတွေနဲ့ပတ်သက်ပြီးတော့မှမင်းတင်လိုက်မေတ္တာတိရှိရဆိုတင်လိုက်ဟာလားဟာလာမပြောနဲ့မင်းတကယ်တတိရှိရဆိုလို့ရှိရင်အဲ့ဒီရှယ်ယာအဖွဲ့စုတွေဘယ်သူတွေပါလဲဆိုတာတင်လိုက်မင်းမတင်ငါတင်မယ်မင်းမတင်ငါတင်မယ်စစ်ခွေးတွေကစစ်ခွေးလို့နေခွေးနဲ့နိုင်ခွေးအကျင့်သိက္ခာကြတယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့လုပ်ငန်းတွေမှတည်းများမင်းတို့အချမ်းမစစ်ကောင်စီနဲ့မလို့ကင်းတဲ့ဟာအများကြီးပဲအခုလဲတိုက်ကားဘီယာနဲ့ပတ်သက်ပြီးတော့မှမင်းတို့ကောင်တွေနောက်ွယ်မှာမင်းတို့ management ပြောင်းထားတယ်ရှယ်ယာတွေပြောင်းထားတယ်မင်းတို့ပိုင်းကုန်းကိုဘယ်လိုချုပ်ထားလဲဆိုတော့ဟာတွေကဆန်ငါတို့အကုန်သိတယ်ရှင်းလားမင်းငါလာတိုက်ခတ်လို့ရှိရင်မင်းတို့နာမည်ပို့ပြမယ်အဲ့ဒီစက်ရုံကမင်းစောင်းတော့စောင်းပါလိမ့်မယ်မင်းအဲ့ဒီစက်ရုံကဘာလဲခွေးလားအဲ့ဒီတိုက်ကားစက်ရုံကတိုက်ကားစက်ရုံကိုစောက်တဲ့ခွေးလား
หืมแต่ก็ใส่ยังว่าคุยล่ะไม่มาพ่อเองครับพ่อแม่ไอ้โยอาซาเนี่ยลูกซานี่เนี่ยเมนูเนี่ยอาจารย์มาสิกองสีสนิทจริงฮารุก็ลงอันโตนี่บีสปอนซ่าบีบีเมนูอาจารย์มาสิกองสีประกาศลูกซานี่เนี่ยฮาริงฮารุปีดูลูดูอันโตนี่บีจ้าล่ะเมนูเนเน่เมนูอาจารย์มาสิกองสีเนเน่ลีฮาไลด์เนี่ยเมนูอาจารย์มาสิกองสีอุบันกุยชีเดี๋ยวจะปีดูลูดูอ่ะก้าจี้อันเนี่ยอาทิตย์อืมเมนูไตก้าบีอ่ะบาร์ลูอ่ะมาตัดดิฉันพอเลยမဲအဲ့အဲ့တိုက်ခပီးရနဲ့ပတ်သက်ပြမ CEO ကဘာတူလဲမြန်မာနိုင်ငံနဲ့ပတ်သက်ပြမ CEO ကဘာတူလဲဖော်လေငါတို့ဖော်ပြရမှာလားအစုရှယ်ယာဝင်တွေကဘာတူလဲငါတို့ဖော်ပြရမှာလားမင်းလုံးမပို့ပြီးတိုက်ခပီးရပို့ပြီးနာမည်ပြတ်သွားမယ်တပြေညိုဆိုတဲ့အကောက်ပိုင်းရှင်မင်းလာပြီးစွတ်မှာတိုက်ခပီးရမှာရှိနေတဲ့စစ်ခွေးတွေအလုံးစောက်ရှောက်ပြန်ပြန်ကွဲသွားမယ်တတိထားငါတို့အခုပြောနေတာတတိထားဝယ်ပြောနေတာဘယ်ကောင်းနေပါနေတယ်ဆိုတာငါတို့မဖော်သေးဘူးမင်းလာပြီးအောက်မှာ comment မန်းလိုက်လို့မင်းတို့အဲ့ဒီတိုက်ခပီးရနဲ့ပတ်သက်ပြီး share ဝင်ထားတဲ့စစ်ခွေးတွေအားလုံးစောက်ရှက်ကွဲသွားမယ်မင်းကြောင့်စောက်ရှက်ပြန်ပြန်ကွဲသွားမယ်မင်းတတိထားကြားလားမင်းအခုချိန်ဆိုလို့ရှင်အဲ့ဒီတိုက်ခပီးရကောင်နေမင်းကိုပြောနေပြီဟိုကောင်တပြင်းညဖင်သွားရလို့အကုန်လုံးပေါ်တော့မယ်ဆိုရပြောပြောခံရတော့မယ်တတိထားငါအကုသို့အလုံးလုံးနေအောင်မဟုတ်ဒီအချိန်မှာလူတတ်ခံနေရတာပြည်သူတွေစကိုင်းတိုင်းမှာရရဆက်ဆက်တတ်ခံနေရတဲ့ပြည်သူတွေမင်းတို့မျက်လုံးကန်းနေလားမျက်လုံးကန်းနေလားဒီအချိန်မှာပိုင်းတော့အရေးမကြီးဘူးတိုက်ခပီးရအရေးမကြီးဘူးမကြိုက်လဲသေးလားကြပိုင်းတကွအရေးကြီးလားတိုက်ခပီးရအရေးကြီးလားပိုင်းတကွဘယ်လိုမျိုး influence ပို့ဖြစ်သွားလဲဆိုတာငါတို့သိတယ်နော်ဒီမှာဒါမျိုးຫນွေဦးတော်လည်းအုတ်ထုံနဲ့ mass step ပြီးတော့မှဝင်လိုက်တဲ့အချိန်မှာပို့ပြီးတော့မှ influence ပို့ဖြစ်သွားတာຫນွေဦးတော်လည်းကိုခုတော့မလုံးနဲ့ရက်တင်အဆုံးထိရက်တည်အဆုံးထိလို့အဲ့ဒီကော influence ကဘာမှပုံပြီးဖြစ်သွားတာຫນွေဥတော်လည်းအုတ်ထုံနဲ့ gas mask နဲ့အဲ့ဒီပုံတွေအဲ့ဒီအရာတွေပုံပြီးတက်သွားတဲ့အခါမှာဘာလဲမင်းတို့တွေကຫນွေဥတော်လည်းကြီးကိုလာပြီးခုတော့လှုပ်သွားတာဘာလဲမင်းတို့ကပိုင်ကွန်ကိုစပိုင်အနေနဲ့ຫນွေဥတော်လည်းမှထဲထားရလားပြီးတော့ဖမ်းပြနေဆိုတဲ့ခွင်ဖမ်းပြီးတော့မှမင်းတို့ပြည်သူလူထုမျက်ရည်ချူထားရလားမိကွန်းနေအများကြီးငါတို့မေးပလိုက်မယ်နော်ကဘာမှာ influence ဖြစ်သွားတာຫນွေဥတော်လည်းပုံနေကြောင်ပုံပြီးပါတယ်ပြည်သူလူတို့ရဲ့မျက်နှာကိုအိုးမဲမတုံးနဲ့တခုခုဆိုလို့ရှိရင်ပြည်သူအတွက်အများကြီးပြန်ကြည့်ပေးပါဖဲချီလန်းလန်းနေတယ်ဆိုတော့ပြည်သူလူတို့သဘောပေါက်တယ်ဘယ်လိုပုံစံလှမ်းနေရဆိုတော့ပြည်သူလူတို့သဘောပေါက်တယ်ကဘာမှာ influence အဖြစ်ဆုံးပုံပြန်သွားကြည့်ຫນွေဥတော်လည်းရဲ့ gas man နဲ့အဲ့ဒါနဲ့ပို့ပြီးတော့မှ influence ပုံဖြစ်သွားတာမဥဝဲတို့အတန်တော်မထွက်ဘူးထောင်းအနေထွက်လာတာတိတ်တိတ်လေးနေတတ်တယ်ကိုပြည်တူတို့ထောင်းအနေထွက်လာတာအတန်တော်မထွက်ဘူးတိတ်တိတ်လေးနေတတ်တယ်တလားနားလေတဲ့သဘောပေါက်တယ်မဥဝဲတို့အတန်တော်မထွက်ဘူးတိတ်တိတ်လေးနေတတ်တယ်ကိုပြည်တူတို့ထောင်းအနေထွက်လာတယ်တိတ်တိတ်လေးနေတတ်တယ်ပိုင်းကွန်ဆိုတာဖြစ်လာဖို့အတွက်ဒီຫນွေဥတော်လည်းအင်းကြီးကြောင့်ဝစ်ဆုံကြောင့်ကဘာပေါ်မှာသူပို့ပြီးတော့မှ influence ပို့ဖြစ်သွားတယ်မင်းတို့အကြမ်းစစ်ကောင်စီဆိုတာအညွန့်လေးလိုက်ကူးချင်တာအညွန့်လေးလိုက်ကူးချင်တာစိုက်ပြူဝါဆိုမြန်မာနိုင်ငံမှာဘာမှမစိုက်ဘူးအညွန့်လေးလိုက်ကူးချင်တယ်မင်းတို့အခုပိုင်းကွန်ကိုချုပ်ထားတယ်
ပိုင်းကုန်းကိုချုပ်ထားတယ်မင်းတို့ပြည်တွင်းမှာရှိနေတယ်မင်းတို့အကြမ်းမဆစ်ကောက်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေအများကြီးမင်းတို့ချုပ်ထားတယ်ဟိုတက်ကလည်းဖနက်ဆိုင်တစ်ဆိုင်တည်းကိုဝင်ပြီးတော့မှဖနက်တီလာဝယ်သွားပါတယ်ဆိုတော့မှအဲ့ဒီ page ကတင်တယ်အဲ့ဒီ page ရဖနက်ဆိုင်ဝါလည်းမင်းတို့အကြမ်းမဆစ်ကောက်စီအတန်ဝိုင်းဘက်ကပဲရှင်းလားပိုင်းကုန်ဘယ်လိုမျိုးဖြစ်လာလဲဆိုတာပိုင်းကုန်ဆိုတာဒီမှာကြည့်ဒီလိုຫນွေဥတော်လိုက်အုတ်ထုံးနဲ့ gas man နဲ့ပို့ပြီးတော့မှအဲ့ဒီပုံนี่ပို့ပြီးတော့မှလူမှုကွန်ရက်ပေါ်မှာပြန့်နှံ့သွားတယ်အဲ့ဒါတွေကပို့ပြီးတော့မှပိုင်းကုန်ကို popular ပို့ဖြစ်စေခဲ့တာအဲ့ကြောင့်ကိုပိုင်းကုန်လည်းတခါလည်းပြောချင်တာဘဝမမင်းနဲ့ခမကားဝယ်လဲကျွန်တော်တို့ထင်မကြည့်ဘူးခမဘာတိုက်ကပီယာစပွန်ဆာရလို့ဘာရလို့ညာရလို့ကျွန်တော်တို့အထင်မကြီးဘူးနောက်ဆုံးတော့ခမရဲ့လုပ်ွက်တွေအားလုံးကစကားစားနဲ့အကျိုးတူရှေ့ရပူပေါင်းပြီးတော့မှဘာလဲအဲ့လိုမျိုးပဲရလားအဲ့လိုမျိုးလုပ်လို့ရလားအဲ့ဒါဆိုလို့ရှိရင်ຫນွေဥတော်လည်းအင်ကြီးတွေမဝင်တဲ့လေကိုပိုင်းကွန်ရဲ့အစကတည်းကမဝင်ခဲ့နဲ့ကစမတီလည်းမတက်နဲ့အစကတည်းကမတက်ခဲ့နဲ့ဘာဖြစ်လို့တက်နေသေးလဲဘာဖြစ်လို့ကစမတီဝိတ်ခဲ့တာလဲပြောတော့တိတ်သွားပြီဆိုစာကြုပ်တွေဖြတ်ထားတယ်ဆိုမတ်အိန္ဒရာကျော်စင်တို့ဘာအတားမမထွက်ဘူးကိုပြည်တီဦးတို့ဘာအတားမမထွက်ဘူးစကအကြံအစီနဲ့နှွေဦးတော်လိုင်းမှာကိုပိုင်တကွန်ပါဝင်ခဲ့တာလားမိခွန်းနေမိစားနေဖြစ်ကုန်ပြီတချို့အနေနဲ့နှွေဦးတော်လိုင်းမှာပါဝင်ခဲ့တာလားပြီးတော့မှအချိန်တန်လာလို့ရှိရင်ဖမ်းခံလိုက်တယ်ပြီးတော့မှပြည်သူလူထုကိုမျက်ရည်ချူတယ်ပြည်သူလူထုကခမထောင်ထဲရောက်နေတဲ့အချိန်မှာအများကြီးမျက်ရည်ပေါင်းမြောက်များစွာနဲ့တချို့လည်းကြားခဲ့တဲ့သူတွေအများကြီးပဲပြီးလဲပြီးတော့ထောင်ထဲထွက်လာတယ်ပြီးပြည်သူလူထုနဲ့ပတ်သက်ပြီးတော့မှမျက်ရည်ပြန်ချူတယ်ပြီးလဲပြီးတော့စာချုပ်တွေဖျက်သိမ်းလိုက်ပါပြီဆိုတဲ့ပုံစံမျိုးတွေလုပ်ပြတယ်ပြီးလဲပြီးတော့ခမအကြမ်းမဆစ်ကောင်တွေကစီစဉ်ပေးနေတဲ့အဆောင်အယောင်တွေနဲ့ခမပြန်ပေါ်လာပြန်တယ်အဲ့ဒါဆိုလို့ရှိရင်ຫນွေဥတော်လည်းဝိစုံနေခင်ဗျာအကုန်လုံးပြန်ဖြတ်ပြစ်လိုက်ပါတိတ်ဆက်စရာကောင်းတယ်ຫນွေဥတော်လည်းမှာဝိခဲ့တဲ့ gas mask တွေအုတ်ထုတ်တွေပြန်ဖြတ်ပြစ်ပါတိတ်အားနာဖို့ကောင်းတယ်ခင်ဗျာစာချုပ်စာတမ်းတွေဖြတ်လိုက်ပြီဆိုလို့ရှိရင်လည်းဒီလိုမျိုးအတော်ညာပို့စီအစားမတင်ပေးဖို့တက်ခင်ဗျာတို့ပြောရမှာခင်ဗျာတို့တာဝန်မယ်လေပြောမှာလူဥတော်လိုင်းကိုခင်ဗျားတို့ခူးတုံးလာလောက်တဲ့ကောင်တွေမှန်သမျှအကုန်ပြောတော့မှာဘာဖြစ်လို့လဲသိလားလူဥတော်လိုင်းမှာလူငယ်ပေါင်းမြောက်များစွာအသက်တွေအရင်ရင်ပလိုက်တာနော်ဘဝတွေရင်ပလိုက်တာနော်မေ့လို့ရလားအခုကျတော့တိုင်ကားဘီယာရဲ့ကျုံဖြစ်နေအဲ့တိုက်ကပီယာနောက်ကနေဒီစေကောင်စီအဖွဲ့တွေကပဲအုပ်ချုပ်တာ။ဘာတခြားအကြောင်းပြောရမလဲ။ပြောရရမယ်။ຫນွေဦးတော်လန်ကြီးကိုလေးလေးနဲ့နဲ့မတွေးတဲ့တရုပ်ဆောင်လေးမှန်သမျှကျွန်တော်တို့ပြောမှာအဆောက်အအောင်ဆိုတာအချမ်းမဆစ်ကောင်စီအစီအစဉ်ပေးတာအေးပိုင်းနီကွန်ဆိုတဲ့ influence ဖြစ်လာဖို့အတွက်ຫນွေဦးတော်လည်းအိမ်မှာရှိနေတဲ့ပြည်သူလူထုကယဉ်ပေးလိုက်တာအဲ့ဒါနားလဲပါပြီးအချမ်းမဆစ်ကောင်စီခမောက်အညွန့်လေးပဲပြန်ခူးစားတယ်ပြည်သူလူထုကိုမျက်ရည်ချူတယ်အဲ့ဆိုခမောက်ပိုင်းနီကွန်ခမောက်စပိုက်လာအချမ်းမဆစ်ကောင်စီကတရှိုးလာအစကတည်းကမေးဖို့နေမေးပြီမချစ်သူဝေလို့လေဒါနာမည်ကြီးပါတယ်
ဒါပေမဲ့ဘယ်တော့မှနောက်မဆုတ်ဘူးကလေးနှစ်ယောက်နဲ့တန်လန်တန်လန်နဲ့အိနီဘာဒီဆိုလို့ရှိရင်ခြေပိတ်ခံရတာပဲဒါစဉ်းစားကြည့်ပါဒါပေမဲ့ကလေးနှစ်ယောက်နဲ့အိတ်တွေသူတို့လှုပ်တယ်တော်လန်ကြီးကိုမဆုတ်မနဲ့ဆက်သွားတာပဲရသလိုပဲသွားတာပဲအားလုံးဘာလဲပိုင်တော်ကဒါမျိုးကာကြီးနဲ့ဒီလိုမျိုးဖြစ်သွားတဲ့အခါကျတော့ကျန်တဲ့အမှုပညာရှင်တွေကဆိတ်တွေပါလေလေလာပြီးတော့မှမြူတော်လန်ကြီးကိုကြော့ခိုင်းမယ်လို့များထင်နေသလားတတ်တလုံးကြော့မခံကြဘူးမှတ်ထားခမရုံလှဲ့ွက်တွေအကုန်သဘောပေါက်တယ်နော်ပြင်အခုခမရခြေရှုပ်နေတဲ့နေရာတွေအားလုံးကပြည်သူလူထုနဲ့ပတ်သက်တဲ့အရာတွေမဟုတ်ဘူးအကြမ်းမက်စကောင်စီစီစဉ်ပေးတဲ့အတိုင်းဝိုင်းနေတဲ့မှာပဲခမရသွားနေတာတောက်လျှောက်သွားနေတာဟိုဖနက်ဆိုင်ဆိုတာလည်းအဲ့ဒါအကြမ်းမက်စကောင်စီရဲ့ရန်ကုန်မှာရှိတဲ့စက်ရုံပဲအကြမ်းမက်စကောင်စီအတန်းဝိုင်းနဲ့ပတ်သက်တဲ့စက်ရုံပဲအဲ့ဒီစက်ရုံကနေထုတ်တဲ့ဖနက်တွေအဲ့ဒီဆိုင်ကိုခင်ဗျားဝင်တာအဲ့ဒီဖနက်ဆိုင်ကလည်း Xbox လမ်းကြောင်းတွေမအောင်မြင်တော့ဘူးပြည်တွင်းမှာဖောက်လို့ပုတ်တာခင်ဗျားနဲ့အခုဖြစ်နေတာအဲ့ဒီဖနက်စက်ရုံရဲ့တည်နေရလဲတည်တယ်လိမ့်စာလဲတည်တယ်အဲ့ဒီဖနက်စက်ရုံရဲ့ပိုင်ရှင်လဲကျုပ်တို့တည်ပြီးသားညာဖို့မကြိုးစားနဲ့အကြမ်းမက်စကောင်စီအတန်းဝိုင်းနဲ့ကဒီတိုက်ခဗီယာကိစ္စလဲခင်ဗျားတို့ပြောမှာငတ်နေလားအဲ့လောက်ဒီထမင်းစားဖို့ငတ်နေလားအရင်ငတ်နေလားကြည့်ပြောပြီးပြည်သူလူထုကတော့အရင်ငတ်ပြတ်နေလားကျွန်တော်တို့ကထပ်ပြီးတော့မှပြောလာလို့ရှိရင်ပိုင်တကွန်းလောကဒလန်စင်းနဲ့တွင်းတော့မှာသူဘာကြောင့်ဒီပိုင်တကွန်းဒီဘာကြောင့်ပို့ပြီးတော့ဆိုရှယ်မှာ influence ဖြစ်သွားတာလဲဆိုလို့ရှိရင်ဒီຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးအုတ်ထုတ်ရယ်gas ye new online activity မှာ तू ပါတဲ့အတွက်ကြောင့်အဲ့ဒီမှာပို့ပြီးတော့မှကဘာမှာ influence ဖြစ်သွားတယ်ပြီးတော့မှ तू influence လည်းဖြစ်လက်ပို့ပြီးတော့မှ influence လည်းဖြစ်လက်ပြတ်သွားတော့အကြမ်းမက်စကောစီအနေတော့မှထောင်ထဲထည့်တယ်ဆိုတဲ့ဟာဖြစ်လာတယ်အဲ့ဒီအချိန်မှာပြည်သူပြည်သားတွေကပို့ပြီးတော့မှသူ့ကို influence အနေနဲ့ပို့ပြီးတော့မှဟိုလေးစားကြတယ်ပြီးလဲပြီးတော့ထောင်ထဲအနေပြန်ထွက်လာတယ်အကြမ်းမက်စကောစီနဲ့အယောအစားလုပ်ပြီးထောင်ထဲအနေပြန်ထွက်လာတယ်အဲ့ပြီးလဲပြီးတော့ပြည်သူလူအနေနဲ့ပပအကြမ်းမက်စကောင်စီနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်လဲလှုပ်ကောပြည်သူလူတို့ကပြန်អော်တဲ့ခါကျတော့သူပြန်တိတ်သွားပြီးတော့မှစာချုပ်တွေဖြတ်ပစ်ပါတယ်လို့ပြန်ပြောလိုက်တယ်။အပီလည်းပြောနောက်မီးတွေလင်းပြီးတော့မှအကြမ်းမက်စကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းကစီစဉ်တဲ့ဟာတွေထဲမှာသူဆက်ပြီးလှုပ်ရှားနေတယ်။အဲဆိုလို့ရှိရင်ခင်ဗျာမျိုးဦးတော်လိုင်းမှာပိုင်တော်ကဒလန်အနေနဲ့ပေါက်ခဲ့တဲ့အနေထားပဲဖြစ်မယ်။အကြမ်းမက်စကောင်စီကအစီအစဉ်ရှိပြီးသားမဟုတ်လို့ထည့်ထားတဲ့အနေထားမျိုးပဲဖြစ်မယ်ကျွန်တော်တို့အဲ့လိုပဲပြောမှာကြိုက်ကြိုက်မှကြိုက်ကြိုက်အချိန်တိုင်းခင်ဗျားတို့မျက်နှာဖုံးနေအကုန်ကွာကြတာပဲစဉ်းစားကြည့်လေရှစ်ဆက်တိုးလာတယ်ဆိုလို့ရှိရင်တော့ပိုင်နဂွန်ဒီဒလန်ဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ခေါင်းစဉ်တက်ပြီးပြောတော့မှာစကားစားတဲ့အကြံစီနဲ့ကိုထည့်ထားတယ်ຫນွေဥတော်လိုင်းမှာအကြံစီနဲ့ထည့်ထားတယ်။နှွေဥတော်လိုင်းမှာလေလှဲလန်းကိုစောင့်ကြည့်ဖို့အတွက်စကားစာလွှတ်လိုက်တဲ့ဒလန်နီယာစာအမည်နဲ့နာမည်အစားကျွန်တော်တို့သိရတော့မှတ်ထားတာ။စင်ကာပူကိုပြေးနေတယ်အဲ့ကောင်ကြီးစင်ကာပူမြန်မာပြည်မှာတော့မနေရဘူးစင်ကာပူကိုပြေးနေတယ်။ဘာဖြစ်လဲမိမာဆိုလို့နှွေဥတော်လိုင်းမှာလှဲလန်းရအခြေအနေလာစောင့်ကြည့်ရကောင်ရှိတယ်။မြေနေကုန်းအခြေအနေကိုစောင့်ကြည့်ရကောင်ရှိတယ်။အခုရန်ကုန်မှာမနေရဘူးစင်ကာပူပြေးနေတယ်အဲ့ကောင်ကြီးရှင်းလားနာမည်နဲ့ကြအတိအကျသိရနော်မှတ်ထားတယ်စင်ကာပူပြေးနေတယ်မြန်မာနိုင်ငံမှာမနေရဘူးအိမ်တော်နေရာစအကုန်ကွဲကုန်တာအဲ့တော့ကိုပိုင်းတကွန်နေနဲ့မစင်ချင်ဘူးဆိုလို့ရှင်တော့ပိုင်းတကွန်ဒီဒလန်ပဲကျွန်တော်တို့ခေါင်းစဉ်တက်ပြီးပြောတော့မှအေးမင်းတို့ကြိုက်တယ်လို့ပြောလို့ရတယ်ကြားလားနှာဘူးမတွေမင်းတို့ကြိုက်တယ်လို့ပြောလို့ရတယ်နိုင်ငံမြန်မာနိုင်ငံရဲ့အရေးကြီးတယ်ရွာသူရွာသားတွေရဲ့အသက်အရေးကြီးတယ်ငါတို့တော့ပိုင်ကုန်အရေးမကြီးဘူးကြိုက်ကြိုက်ကြိုက်မကြိုက်ကြိုက်ငါတို့ဒီတိုင်းပဲပြောမယ်ပိုင်ကုန်အရေးမကြီးဘူးငါတို့တော့ငွေဥတော်လိုင်းကြီးနဲ့ပတ်သက်ပြီးတော့မှ activity လုပ်လို့ပို့ပြီး influence ဖြစ်သွားတာအကုန်မှတ်ထားတာငါတို့အတုံးမချနဲ့ငွေဥတော်လိုင်းကြီးကိုနာမည်တခုရဖို့အတွက်အတုံးမချနဲ့ပြင်အကြမ်းစစ်ကောင်စီကဖမ်းသွားပါတယ်ဆိုပြီးတော့မှမြန်မာတပ်ပြည်သူအားလုံးမျက်ရည်ချူ
ကဘာကြီးကိုမျက်ရည်ချူပြပြီးလည်းပြောထွက်လာအောင်အချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအယောစားနဲ့လှုပ်ပြီးတော့ထွက်လာတယ်အခုအချမ်းမစစ်ကောင်စီကပြည်တွင်းထဲမှာသူတို့ရဲ့လုပ်ငန်းစုတွေတော်တော်များများခေါင်းမထောင်နိုင်ဘူးသူ့ကိုအတုံးချနေတယ်မင်းဒီလုပ်ငန်းတွေဒီလုပ်ငန်းတွေအများကြီးပဲတန်းစီပြီးသူ့မှာရှိတယ်သူအဲ့တော့ပြည်သူပြည်သားတွေနဲ့ပတ်သက်ပြီးအကင်းပါအောင်လို့ဟိုတရက်ကဆိုလို့ရှိရင်သူကပဲဖက်နဲ့လာဝဲတယ်ပေါ့တကယ်တော့အဲ့ဒီဖနှက်ဆက်ရောကအကြမ်းစစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်တဲ့ဖနှက်ဆက်ရောနော်မင်းသားတယောက်ကဖနှက်အလောက်တိဟိုကဖြစ်နေလားဘာဖြစ်လဲနိုင်ငံရေးမကောင်းတဲ့ချိန်စင်ကြစီအိမ်မနေပြီးတော့စင်ကြစီလည်းစီးရပါပဲအိမ်မစင်းနဲ့ညဖနှက်စီးလည်းစီးရပါပဲဘာဖြစ်လဲအဲ့ဒီအကြမ်းစစ်ကောင်စီအတိုင်းဝိုင်းကဖွင့်ထားတဲ့အဲ့ဒီရှူဖနှက်ကြီးတွေအဲ့ဒီခဏကြီးအကောင်သားကြီးနဲ့ဘာလို့မှလဲဒီချိန်ဘသူမှလည်းမတင့်တယ်ဘူးခဏလို့ဒီချိန်မှာဘာပဲပွဲပဲတက်ဘသူမှစိတ်မဝင်စားဘူးမလိုအပ်ဘူးမလိုအပ်ဘူးအပြည့်ရက်တီးပါအဲ့နောက်ဆုံးပြောလိုက်မှာပိုင်ကွန်ဒီလောကဒလန်ဆိုတာငါတို့ကတော့ပြောလာပြီနော်နှုတ်တော်လိုက်မှာရှောက်မယ်ဆိုလို့ရှင်လေဟိုအဆုံးထိရှောက်ပါစိတ်ကိုဒုံဒုံချာချာလျှောက်ပါကျန်တာအားလုံးကလုတ်စထားနွေဦးတော်လိုင်းကိုဝင်ပြီးတော့မှပိုင်းကအတန်းရှင်းယူသွားတဲ့အရာတွေအားလုံးပြည်သူလူထုအကုန်သိတယ်နော်ပြင်အကြမ်းမစစ်ကောင်စီထောင်ထဲကောက်ထဲပြလိုက်တယ်ခမရထောင်ထဲမှာနေတာပြည်သူလူထုမမြင်ရဘူးအကြမ်းမစစ်ကောင်စီနဲ့ခမရတို့ဘလို့အယောဆားလုပ်လဲဆိုပြည်သူလူထုမမြင်ရဘူးပြန်ထွက်လာကြတဲ့ကခြေလမ်းနေမမှန်ဘူးမျက်လုံးနေမမှန်ဘူးအကောလုံးပြည်သူလူထောက်ထောက်ကြည့်နေတယ်။ဘာဖြစ်လို့လဲသလား။ပြည်သူကမွေးထုတ်ထားတဲ့တရုတ်ဆောင်ကိုပြည်သူကထောက်ထောက်ကြည့်တယ်။ပြည်သူထမင်းကြွေးထားတဲ့တရုတ်ဆောင်ပြည်သူထောက်ထောက်ကြည့်တယ်။ပြီးဒီခင်ဗျားတို့ဒီတရုတ်တွေနဲ့ပတ်သက်တဲ့ဒီကိုဗစ်ကာကွယ်ဆေးတွေပါခင်ဗျားတော့တက်တယ်။ကျွန်တော်အားလုံးသဘောပေါက်တယ်။မကြိုက်လဲသေးလား။ကြားလား။မကြိုက်လေသေးလားမကြိုက်လေသေးလားဒီအချိန်မှာငါတို့ကပိုင်းတော့ကိုအေးမကြည့်ဘူးအပြစ်မဲ့ဒုက္ခမဲ့အသက်ခံတဲ့ရွာသူရွာသားတွေအရေးကြီးတယ်စကိုင်းတိုင်းကရွာသူရွာသားတွေအရေးကြီးတယ်မင်းတို့မကြိုက်လေသေးလားဒီအချိန်မှာပိုင်းတော့ကိုအေးမကြည့်ဘူးပိုင်းကိုဘာလုပ်မှလဲအေးမကြည့်ဘူးဒီချိန်မှာအပြစ်မဲ့နဲ့တတ်ခံလိုက်ရတဲ့စကိုင်းတိုင်းမှာရှိနေတဲ့ရွာသူရွာသားတွေအသက်တွေအင်မတန်နှမြောဖို့ကောင်းတယ်အင်မတန်နှမြောဖို့ကောင်းတယ်ပိုင်တကွန်ရဲ့အဖေအမေမှထမင်းငတ်တတ်တာမဟုတ်ဘူးရွာသူရွာသားတွေလည်းထမင်းငတ်ပါတယ်တို့နှက်ခေါင်းပါနေတယ်နှာဘူးမတွေကိုပြောရအောင်မယ်ရွာသူရွာသားတွေလည်းထမင်းငတ်ပါတယ်မီးရှို့ခံလိုက်ရတဲ့ရွာလူတွေအားလုံးကလည်းထမင်းငတ်ပါတယ်။ငါတို့ပိုင်းကုံကိုနှာဘူးကြနေတယ်နှာဘူးမတွေ။နည်းနည်းလေးအဲ့ဒါသတိထားအောင်။ငါတို့ဒလန်ကောင်ဘာဖြစ်လို့ကြိုက်နေရတာလဲ။ဒလန်အသေးချစ်လား။ငါတို့အဲ့လိုမျိုးဒလန်ကောင်ကိုနေတို့နှာဘူးသွားကြလေလေနှာဘူးသွားကြလေလေအချမ်းပတ်စိတ်ကောင်စရာစောင်းရမ်းရည်လေပဲ။သဘောကြလေပဲ။ငါတို့ကတော့ပိုင်းကုံဒလန်အစင်းနဲ့ငါတို့ထည့်လာပြီ။ငါတို့အဲ့ဒီဒလန်ပိုင်းကုံဆိုတဲ့ကောင်ကိုနေတို့နှာဘူးကြလေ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 မျိုးတွေအားလုံးအကြမ်းမစစ်ကောင်စီကသူဆွဲလာတဲ့ဂွေထဲမှာပုံပြီးဝင်လာလေမယ်။မအုပ်ဝဲအတန်တော်မထွက်ဘူး။ကိုပြည်တည်ဦးအတန်တော်မထွက်ဘူး။နေတက်တယ်။ရှင်းတယ်နော်။ထောင်ထဲကနေထွက်တဲ့အိမ်ရောက်တလားမရောက်တလားဘယ်သူမှတော့မသိရအောင်။အယံပီပီကြီးနေတက်တယ်။ပိုင်းကွန်တီຫນွေဦးတော်လိုင်းကိုအကြမ်းမစစ်ကောင်စီရဲ့ plan နေကြကြနနာဆွဲတဲ့လက်အောက်မှာရှိကိုရှိတယ်လို့ကျွန်တော်တို့ကတော့ပြောလာပြီ။ပိုင်းတကွအဲ့ဒီဘတ်6တန်းတန်းဆိုရဲကာယူဝင်နေတဲ့အချိန်မှာအကြမ်းစစ်ကောင်စီကရွာတွေအများကြီးမီးရှို့လိုက်ပြီ။နောက်ပိုင်းတကွဒီပါလေဘတ်6တန်းဆိုရဲကာယူဝင်ပါတယ်ဆိုပြီးတော့မှပြောလိုက်တဲ့အချိန်မှာအကြမ်းစစ်ကောင်စီတီမြန်မာနိုင်ငံမှာရွာတွေပေါင်းမြောင်များစွာမီးရှို့လိုက်ပြီ။ကျွရသူကျွရသားတွေရဲ့ဘဝတွေအားလုံးကိုဖျက်ဆီးလိုက်ပြီ။အကောလုံးကနိုင်ငံကြီးမှာတိုက်ဆိုင်မှုဆိုတာမရှိဘူး။ခါရဲပြောလိုက်မယ်ရှင်းလားခါရဲပြောလိုက်မယ်
ဲ့တော့ဒန်လန်ပိုင်ကုံကိုမင်းတို့အရန်ချစ်နေကြသလားအရန်ကြိုက်နေကြသလားအရန်တနာနေကြသလားရွာသူရွာသားတွေအားလုံးကလည်းအင်မတန်ကိုဖိုက်ပါပါတယ်ဖိုက်ပါပါတယ်ရွာသူရွာသားတွေအားလုံးကလည်းဖိုက်ပါပါတယ်နော်ရွာသူရွာသားတွေလည်းအချိန်တိုင်းအိတ်ချင်ပါတယ်အခုအိတ်လို့မရတော့အိတ်အိတ်စရာအိတ်မရှိဘူးนูไอ้บัด6ตันน่ะกายะบาลงมาเลยสึกกองซีเยซีเซ็นท่าได้อกั่ดดิแท้มาตั้วนี่ได้ป้ายตะกงงารัวบาลงมาเลยอะเยไม่จีอูอะเยจีล่ะอะเยไม่จีอูมายัวๆอะเยจีเยตุ้ยเนี่ยลุ้ยยัดดิลุ้ยยัดดิอารมณ์อ่ะดลันปုံสันนี่ขึ้นมาเนี่ยด้วยจังงารู้ดลันหลูงารู้ပြောလို့ရပြီလို့ပြောတာလူဥတော်လိုင်းကြီးကိုခုလုံးလုတ်တယ်ရှင်းတယ်เนาะ influence ဖြစ်သွားတဲ့အရာတွေအားလုံးကပြည်သူလူထုကြောင့်ဖြစ်တယ်တော်လိုင်းကြီးကြောင့်ဖြစ်တယ်ပြီးအကြမ်းမစစ်ကောင်းစီကခုတ်နဲ့ထောင်ထဲကောက်ထည့်ပေးလိုက်ထောင်ထဲကနေပြန်ထွက်လာလို့ရှိရင်ဘာဖြစ်ဖြစ်တကယ်ပြည်သူဘက်တော်သားမှန်လို့ရှိရင်တော်လဲလဲသွားမှာပဲနော်တော်လိုင်းရင်းနဲ့ပတ်သက်ပြီးဆက်သွားမှာပဲမရမကလုံးမှာပဲဒါပေမဲ့အကြမ်းမစစ်ကောင်စီနဲ့အယောအဆရှိလို့ကိုဒီအตาလေးဒီကောင်ငြိမ့်နေတာတော်ရဲတာဆက်သွားကြည့်လိုက်ပါလားလှုပ်ရဲလားလို့ပိုင်းတို့ကကဘာမှာနံပါတ်1မင်းသားတော့ဖြစ်လာအောင်ရှင်းလားကဘာကြီးမှာနံပါတ်1မင်းသားဆင်းတော့ဝင်သွားနိုင်တယ်တော့ပိုင်တော်ကလေတော်ရဲတကယ်သွားရင်သွားရင်သလားကဘာမှာနံပါတ်1မင်းသားဖြစ်လာနိုင်တယ်ဒီထက်မကပို့ပြီးတော့မှအောင်မြင်လာနိုင်တယ်အခုပိုင်တော်ရဲ့လောက်ရက်တွေလောက်ရက်တွေလောက်ရက်တွေအားလုံးကဒလန်လန်းစင်သွားနေတာဒလန်ပုံစံသွားနေတာတောင်းတောင်းအကုန်ရီမတ်နဲ့အကုန်လုံးမှတ်ထားပြီးသားအဲ့တော့နှာပူးမတွေကတော့ပိုင်တော်ကအဲ့ပိုင်တော်နဲ့အဲ့ရမှာကြည်နဲ့မဲလို့တိုက်ကားပီယာတောက်ပြီးတော့မှအမလေးမှန်းကြတာဗာလေတိုက်ကားပီယာတောက်ပြီးတော့မှပိုင်းတကုံနဲ့အဲ့ရမှာလာပြီးတော့မှလာပြစ်မှာပါလို့တို့မရှက်ဘူးလားအဲ့မှာကွန်မန့်တွေတော့ဖက်ကြည့်တိုက်ကားပီယာတောက်ပြီးတော့မှအဲ့နဲ့မမနဲ့လာပြစ်မှာပါလို့ဘာလို့ညာတို့ညို့ရေးကြတယ်လောက်ကြတယ်ညာညို့ညို့ဒလန်ကောင်နဲ့မင်းတို့ဟင်အဲ့တော့လှည့်စားတာနော်အကြမ်းမစစ်ကောင်စီကတော့ရည်နေပြီဟာတာပဲအကြမ်းမစစ်ကောင်စီလည်း तू မပိုင်ချင်မရဘူးပိုင်တကွန်ဆိုတဲ့ကောင်အပြက်ကိုခြိပြီးတော့မှ तू လည်းလောက်တာရှင်းလားအပေါ်ရဲ့အလှကိုမကြည့်ဘူးနောက်ွယ်ကဟာကိုပဲငါတို့ကြည့်တယ်။နောက်ွယ်ကအကြောင်းတရားတွေကိုငါတို့ကြည့်တယ်။နောက်ွယ်ကဟာတွေပြည်သူလူထုကိုကြောက်ချမဲ့ဟာတွေအားလုံးကိုငါတို့ကြည့်တယ်။ပပလေးနဲ့ဒလန်လုံးနေတာငါတို့သိတာပေါ့ပိုင်းကောင်က။အဲ့တော့တပြေညူဆိုတဲ့အကောင့်ပိုင်ရှင်ဘာမှကွန်မန့်မရေးတော့။ဘာဖြစ်လို့လဲ။ तू ပြောလိုက်မှပဲသူတို့ရဲ့ဒီကိစ္စတွေအားလုံးပို့ပြီးတော့မှပွားထားကုန်တယ်လေ။ तू ပြောလိုက်မှပဲ။အဲ့တော့ကျွန်တော်တို့အခုသတင်းတွေပြောပြမယ်။သတင်းတွေကိုနားထောင်ကြည့်နော်။မြန်မာနိုင်ငံမှာအများကြီးအကြမ်းဖက်စစ်ကောင်စီမိရှုဖျက်ဆီးတဲ့နေရာတွေဒေသတွေရှိတယ်။နော်။နေရာတွေဒေသတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့အားအားလေးကိုကျွန်တော်တို့အခုပြောပြမယ်။အရန်ကိုအသေးနာရင်နာဖို့ကောင်းတယ်။အခုသတင်းပြောမယ်။နော်သတင်းပြောပြမယ်။မြန်မာနိုင်ငံဘလောက်တိဖြစ်နေတယ်ဟာပြောပြမယ်နော်စကိုင်းမှာပြည်သူတွေကိုဓာတ်နဲ့ခုတ်တတ်တယ်နော်အဲ့တော့ဒီမှာတေချာလေးမှာပါဓာတ်အရေးကြီးတယ်စကိုင်းမှာပြည်သူလူထုကိုဓာတ်နဲ့ခုတ်တတ်တယ်ပြစ်တတ်တယ်မရင်းကျင့်တတ်တယ်မီးရှို့တတ်တယ်လူအုပ်စုလိုက်တပ်ဖြတ်ခြင်းများတရားမဝင်အကြမ်းမစစ်ကောင်စီစစ်တပ်ကဇက်တိုက်ဆိုသလိုကျူးလွန်ပါတယ်စကိုင်းတိုင်းမှာတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကစစ်ပီးချောင်ပြည်သူတွေကိုအရက်ဆက်ဆုံးသောနီးလန်းများနဲ့တပ်ဖြတ်လာပါတယ်။အေပီလာနဲ့မေလအတွင်းမှာတပ်ဖြတ်တဲ့နီးလန်းတွေကအလုံးမဲ့ရက်ဆက်လာပါတယ်ခင်ဗျာ
တရားမဲ့ကျမစစ်ကောင်စီစစ်တပ်ကကြေးရွာတွေကိုမီးရှို့တာတွေတပ်ဖြတ်တာတွေညှဉ်းပန်းနှိပ်စက်တာတွေသူတို့လုပ်တဲ့နောက်ဆုံးဓာတ်နဲ့ပါသူတို့ကခုတ်ထစ်ပြီးတော့မှတပ်ဖြတ်ပါတယ်ခင်ဗျာနောက်ခုတ်ထစ်ပြီးတော့မှတပ်ဖြတ်တယ်နောက်ပြီးတော့မရင်းချင်းတပ်ဖြတ်တယ်မီးရှို့တပ်ဖြတ်တယ်လူအုပ်စုလိုက်ကိုတပ်ဖြတ်ခြင်းတွေကိုတွင်ကျဲစာဇက်တိုက်ကျူးလွန်နေတယ်လို့သိရပါတယ်ခင်ဗျာတရားမဲ့ကျမစစ်ကောင်စီစစ်တပ်ကကြေးရွာတွေကိုမီးရှို့တယ်ပြစ်တတ်တယ်ညှဉ်းပန်းနှိပ်စက်တယ်တပ်ဖြတ်ချက်တယ်နောက်ဆုံးဓာတ်နဲ့ခုတ်ထစ်တယ်မရင်းချင်းတယ်မီးရှို့တယ်လူအုပ်စုတွေကိုတက်ဖြတ်တဲ့တင်းကျစာစတိုင်းပြုလို့လာပါတယ်အဲ့ဒါစကိုင်းတိုင်းမှာပါနော်စကိုင်းတိုင်းမှာအဲ့ဒါသတိထားပါအဲ့ဒီကိစ္စတွေအရေးကြီးပါတယ်အခုသတိထားမိတာကပီလာနဲ့မီလာတွေမှာတရားမဲ့အချက်မစစ်ကောင်စီတွေကတက်ဖြတ်မှုတွေကိုပို့ပြီးတော့မှလှုပ်လှော်လာပါတယ်နော်ပုံမှုအကျမ်းလာပါတယ်နောက်နီလန်းတွေကတော့ရက်ဆက်တဲ့နီလန်းတွေပို့သုံးလာပါတယ်သူတို့ရွာလဲစီးလို့မပြေးနိုင်တဲ့သူအမေအမြတ်မရှိတော့တာပဲဖြစ်ပါတယ်အဲ့တော့အရင်လိုမင်းများပြီးပီလာထောက်ပံ့နိုင်လို့မတင်ကမတတ်တာမျိုးမဟုတ်ပါဘူးမပြေးနိုင်တဲ့သူတွေလည်းတတ်ပါတယ်ဒီသားကကွေတက်ဖွဲ့ထမတာဝန်ရှိတဲ့သူတို့ကလည်းကြောပြထားပါတယ်အဲ့တော့ဒီလိုမျိုးအဟာတွေအရန်ကိုကြုံရတဲ့အချိန်ဖြစ်ပါတယ်နော်တရားမွေအကြမ်းမစစ်ကောင်စီစီကရှေ့တန်းမှာအမျိုးသမီးစစ်သည်များစတင်ပြီးတော့မှအသုံးပြုလာပြီလို့လည်းကျွန်တော်တို့သတင်းရထားပါတယ်ကနေဒေတာမှာ PDF စကန်လာတိုက်တဲ့အမျိုးသမီးစစ်သည်များပါပါတယ်စစ်ကြောင်းထွက်ပြီးပါတယ်အဲ့တော့ရှင်းမပင်မှာ3ရက်တာတိုက်ပွဲတွေဖြစ်ပါတယ်အချမ်းမတ်စစ်ကောင်စီတွေဘက်က19ဦးသေဆုံးတယ်လို့မြိုင်းမှာအချမ်းမတ်စစ်ကောင်စီတွေဘက်ကစစ်သား4ဦးသေဆုံးပါတယ်အဲ့တော့ဒီအကြောင်းနဲ့ပတ်သက်ကျွန်တော်ပြောမယ်ဆိုလို့ရှိရင်အချမ်းမတ်စစ်ကောင်စီကသူတို့ရဲ့ရှေ့တန်းနေမှာလူအင်အားကမရှိတော့တဲ့အတွက်ကြောင့်အမျိုးသမီးစစ်သည်တွေကိုပါအသုံးပြုလာပြီလို့ဒါတခါနဲ့ကျွန်တော်ဒီမှာတခါနဲ့ပြောပြပါမယ်နော်မဟုတ်ရမှာရဲဘော်တို့စိတ်သက်ဆွဲခိုင်းတိုက်ပွဲဝင်ကြမယ်ချိတ်ဆွဲပြီးတော့မှဖက်စစ်စစ်တက်စစ်အာဏာရှင်လှုပ်ရှားမှုတွေကိုပြုလုပ်မှုတွေအောင်မြင်ခဲ့ပါတယ်ရှင်းမပင်မှာအကြမ်းမဲ့စစ်တက်တော်လည်းကေတီရှင်မရှာတို့ကြည်ရချီတဲ့ဆန္ဒပြမှုတွေပြည်အောင်မြင်ခဲ့ပါတယ်ခင်ဗျာစာလင်းကြီးတီတာမှာလည်းအကြမ်းမဲ့စစ်အာဏာရှင်စန့်ကျင်ဆန္ဒပြမှုတွေပြည်အောင်မြင်ခဲ့ပါတယ်ခင်ဗျာမုံရမှာလည်းလက်ပနောင်းတော်ဒေတာပြည်သူများဥဆောင်ပြီးတော့မှအကြမ်းမစစ်ကောင်စီတွန်လှန်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါလေပြည်ကြီးတို့ကဆရာတော်ကိုယ်တိုင်ဥဆောင်ပြီးတော့မှဖက်စစ်စစ်တဲ့တွန်လှန်ညာတပိတ်ပြုလုပ်ခြင်းအစီအစဉ်တွေလည်းအောင်မြင်ခဲ့ပါလေလောင်းလုံးဒေတာမှာလည်းအကြမ်းမစစ်တဲ့စစ်အာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြတဲ့တပိတ်တွေအောင်မြင်ခဲ့ပါလေခင်ဗျာကတားရဲ့ကြံမျိုးရဲ့ခင်ဦးရဲ့တပွဲရဲ့ရေတာရှိတော့မှတရားမွင်အကြမ်းမစစ်ကောင်စီစစ်တပ်များတိုက်ခိုက်ခံရပြီးတော့မှစစ်သား10ဦးသေဆုံးပါတယ် PDF 2ဦးကြာဆုံးခဲ့ပါတယ်ခင်ဗျာနောက်လုံးမှာကတော့အာကတကျောင်းသားများဦးဆောင်ပြီးတော့မှအကြမ်းမစစ်ကောင်စီတွန်လိုင်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ရှင်းမပင်မှာစင်အာနာရှင်စန့်ကျင်ရွှေရည်ကြီးတပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်တရားမွင်အကြမ်းမစစ်ကောင်စီကသူအာနာသိမ်းပြီးတဲ့နောက်ပိုင်းမှာတက်တွင်းထဲမှာပြုတ်ကွဲမှုတွေပို့ပြီးတော့မှဖြစ်လာပါတယ်ခင်ဗျာမြန်မြူးနယ်မှာဆိုလို့ရှိရင်လေရွာရှိရွာကိုအကြမ်းမတ်စစ်ကောင်စီစစ်တပ်ကဝင်စီးတယ်လို့မိရှုပါတယ်ပြည်သူ50ကျော်ပိတ်မိနေပါတယ်ရေးသကြိုမှာရှိနေတဲ့ကျွရ300ကိုလည်းတရားမွင့်အကြမ်းမတ်စစ်ကောင်စီကမိရှုပါတယ်စာနေကြီးညောင်မင်းကြီးရွာကိုလည်းအကြမ်းမတ်စစ်ကောင်စီကဝင်စီးပြီးပြည်သူဝန်ပစ္စည်းတွေကိုလူယူပြီးတော့မှမိရှုဖျက်ဆီးတာတွေကိုပြုလုပ်တယ်လို့ဒါကျွန်တော်တို့သိရပါတယ်တရားမွင့်အကြမ်းမတ်စစ်ကောင်စီစစ်တပ်ရေနံဒေါ်လာဝင်ငွေရတ်တန့်ရင်ဒီပိတ်မြို့နယ်မှာတပိတ်ကော်မတီကနှိုးဆော်လှုပ်ရှားမှုတွေပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်ထေကုံမျိုးနယ်မှာဆောင်းနေခန့်ချွရအနီးတရားမွင့်အချက်မစစ်ကောင်စစ်တပ်မှာကနီပူပေါင်းတပ်ဖွဲ့ကိုလက်နက်ကြီးပစ်ကူတာတွေလေကြောင်းပစ်ကူတာတွေနဲ့တိုက်ခိုက်တယ်လို့အချက်မစစ်ကောင်စီတွေဘက်ကစစ်သား10ဦးခန့်သေဆုံးပြီး PDF 2ဦးလည်းကြာဆုံးနေတယ်လို့သိရပါတယ်ခင်ဗျာရွှေပြည်သားအမှတ်9ရပ်ကွက်မှာအုပ်ချုပ်မှုရုံးဘုံခွဲတိုက်ခိုက်ခံရတယ်လို့သိရပါတယ်ခင်ဗျာတပ်မနဲ့နယ်မြေအတွင်းမှာစစ်ကောင်စီတပ်စခန်း3ခုထပ်မံဖိရှားခံရတယ်လို့ KNLA က3ပေးတယ်လို့ဖိရှားရင်3ပေးတဲ့စစ်တပ်စခန်း6ခုတိရှိလာတယ်လို့လည်းသိရပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်ဆရာတော်တွေကိုယ်တိုင်အကြမ်းမဲ့စစ်တပ်တွန်လှန်လှုပ်ရှားမှုများပြုလုပ်ခြင်းအစီအစဉ်အောင်မြင်ပါတယ်။ရန်ကုန်မှာမတရားမှုလွင်ပြင်မှာခိုးလုံစရာဘာအရေးမှမရှိဘန္နာကိုင်ဆောင်ပြီးစစ်အာဏာရှင်ဖျောက်ကြိုက်ချတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာ။ချင်းအင်းတာဇန်မုံရွာနတ်မောက်ဘင်းလင်းပင်တရရွာငန်တို့မှာအကြမ်းမဲ့စစ်ကောင်စီကအုပ်ချုပ်ရေးမှုကျန်းဖို့ပါတီဝင်ဒလန်ဆိုပြီးမှတတ်မှတ်ခံရတဲ့သူတွေနဲ့ပြူစောထီနာစစ်စုပေါင်း9ဦးတိုက်ခိုက်ခံရပြီးတေဆုံးတယ်လို့သိရပါတယ်ခင်ဗျာ။ရန်ကုန်မြောက်ကလပါမှာရောက်ကလာပါမှာပေါ့နော်ဖက်စစ်စစ်တပ်အမြင့်ပြည့်ချင်းမိုးကြီးတဲ့ဆန္ဒပြမှုပိတ်ဒီအောင်မြင်ပါလေခင်ဗျာရန်ကုန်မှာတပုံဒုအားနဲ့ပေါ့နော်ဖက်စစ်ပလင်ရိုက်ချုပ်ပြည့်ဘန္နာဖြစ်ပေါ့နော်ဖက်စစ်စစ်အာဏာရှင်စန့်ကျင်လှုပ်ရှားပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ခဲ့ပါတယ်
မိမျိုးမှာကတော့လုံခြုံရေးတင်းကျပ်တဲ့ကြားပြမယ်စစ်အာဏာရှင်စန့်ကျင်ဘူစတာတွေကိုကန်ဆောင်ပြီးတော့မှစန့်ကျင်ဆန္ဒပြမှုတွေပြည်အောင်မြင်ခဲ့တယ်လို့တောင်ကိုရီးယားနိုင်ငံဒေချိုမျိုးမှာဆိုလို့ရှိရင်လည်းအကြမ်းမတ်စစ်အာဏာရှင်စန့်ကျင်ဆန္ဒပြမှုတွေပြည်အောင်မြင်ခဲ့ပါတယ်မြင်းမှုမျိုးနဲ့မှာစစ်ကောင်စီရင်နဲ့ MPDD အဖွဲ့ကမိုင်းခွဲတိုက်ခိုက်တဲ့အခါမှာအကြမ်းမတ်စစ်ကောင်စီစစ်ကောင်စီပြစ်စီပြီးအကြမ်းမတ်စစ်ကောင်စီတွေကစစ်သား18ဦးသေဆုံးပြီး10ဦးထဏ်ရာရှိပါတယ်ခင်ဗျာခင်ဦးမြို့မှာဆိုလို့ရှိရင်တော့ယင်းနေ့နဲ့အစောပိုင်းမှာမိုင်းမိပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်များတိုက်ဆုံပါတယ်။ရင်းမပင်မှာလည်းအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှစစ်ကားတွေမိုင်းဆဲခဲရပြီးမိလောင်ပါတယ်ခင်ဗျာ။ရှေ့ဘုံမှာရှိတဲ့ကျွရတရားမှာကတော့အကြမ်းမတ်စစ်တပ်ကိုဆန့်ကျင်ပြီး NUG ကိုသာထောက်ခံကြောင်းဆန္ဒပြမှုတွေပိတ်တယ်အောင်မြင်ခဲ့ပါတယ်။မုံရမှာဆိုလို့ရှိရင်တော့မုံရမြို့ကိုလုံးဝအုပ်ချုပ်ခွင့်မရစာသားရေးနဲ့အတူအကြမ်းမတ်စစ်အာဏာရှင်ဆန့်ကျင်ပြောက်ကြားတပိတ်ချီတက်ဆန္ဒပြမှုတွေပိတ်တယ်အောင်မြင်ခဲ့ပါတယ်ခင်ဗျာ။တရားဝင်အကြမ်းမတ်စစ်ကောင်စီစစ်တပ်ရဲ့လူတပ်ဝင်ကိုရင်းနှီးတဲ့တဘာဝတပ်ငွေ MOGE ကိုပိတ်ဆို့ရေးနဲ့စစ်အာဏာရှင်ဖြုတ်ချရေးဆန္ဒပြမှုတွေပိတ်တယ်အောင်မြင်ပါတယ်ခင်ဗျာမြန်မာနိုင်ငံတဝမ်းမှာအကြမ်းမတ်စစ်ကောင်စီတွေဟာဆိုလို့ရှိရင်တော့133တောင်ဝင်းကျင်လောက်ကြဆုံးမှုတွေတိုက်ဆုံးမှုတွေရှိနေပါတယ်ကာပါစ23မှာတက်ချက်ကြီးတန်းနိုင်စုလက်နက်နဲ့အတူ YDF ထံမှာစီရီယံဝင်လာပြီလို့သိရပါတယ်ခင်ဗျာစကိုင်းမုံရလမ်းပိုင်းမှာအကြမ်းမတ်စစ်ကောင်စီစစ်ကား30စီးပါရှင်တန်းဗေဒမိုင်းအလုံး20ကျော်ဖြစ်တိုက်ခိုက်ခံရပြီးစစ်သား15ဦးထပ်မင်းတေဆုံးတယ်လို့ဒါကျွန်တော်တို့သိရပါတယ်။ဖလန်းမကလေးကိုလာတဲ့အကြမ်းမတ်စစ်ကောင်စီစစ်တပ်အချင်းချင်းမိုက်ဆုတ်ခံရပါတယ်။အကြမ်းမတ်စစ်ကောင်စီဘက်ကစစ်သား12ဦးတေဆုံးပြီး CNDF ကနေမြေရှင်းလင်းတဲ့အချိန်တွင်းမှာပဲအကြမ်းမတ်စစ်ကောင်စီစစ်တပ်ရဲ့အဝတ်ထုတ်များကများမှဗော်ဒီများထွက်လာတဲ့အတွက်ကြောင့်အမျိုးသမီးစစ်သည်များအုံပြူတယ်ဆိုပြီးတော့မှကျွန်တော်တို့သိရပါတယ်ခင်ဗျာ။ဒီနေ့အားလုံးအတွက်တင်ကောင်းကတော့မလေးရှားနိုင်ငံသားရဲ့ဝင်ကြီးနဲ့အွန်ကြီးနိုင်ငံသားရဲ့ဝင်ကြီးဒေါက်တာဆင်မာအောင်တို့တွေ့ဆုံဆွေးနွေးမှုကအောင်မြင်ပါတယ်မလေးရှားနိုင်ငံမှာဆိုလို့ရှိရင်အခုဆိုလို့ရှိရင်အွန်ကြီးရုံးဖွင့်မှာတော့မှာဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အားတွေကမြန်မာပြည်တွင်နဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့တွေကတောက်ထောက်ကျွန်တော်တို့ကြည့်နေပါတယ်ကြည့်နေရဆိုတဲ့အခါကျတော့ကျွန်တော်တို့ဒါအများကြီးပြောစရာရှိတဲ့ဟာတွေပြောလာရတော့မှာဖြစ်ပါတယ်တော်လန်ရည်တီအဆုံးတက်လာတဲ့အခါမှာအဖြူအမဲကွဲလာပါလိမ့်မယ်လူတော်လိုင်းမှာဘယ်ကောင်တွေကတော့ဒလန်အဖြစ်ပေါင်ခဲ့တယ်ဘလူတွေပေါင်ခဲ့တယ်ဆိုတာတက်တက်ကိုကိုကျွန်တော်တို့တွေ့မြင်ရပါလိမ့်မယ်နော်ဟုတ်ပြီလားအဲ့တော့အားလုံးကျွန်တော်တို့ကတော့စပြီးတော့ပြောလာပြီနော်ဒီလိုမျိုးအကြမ်းမတ်စစ်ကောင်စီနဲ့ပူးပေါင်းမှုတွေအုပ်ယိုယောကြောက်ယောဖြစ်လာတဲ့တရုတ်ဆောင်တွေအားလုံးကျွန်တော်တို့ပြောမှဖြစ်ပါတယ်နော်ပြောမှဖြစ်ပါတယ်လူတော်လိုင်းနဲ့ပတ်သက်ပြီးတော့မှခူရုံးနှုတ်တဲ့အရာတွေအားလုံးကျွန်တော်ပြောမှဖြစ်ပါတယ်နော်အဲ့လိုမျိုးမသိရင်တော့သူတို့ရဲ့ရုပ်ရည်ကြောင့်ပိုင်တော်ငါရဲ့ရုပ်ရည်ကြောင့်ငါရဲ့အစွမ်းစားကြောင့်နာမည်ရတယ်လို့သူထင်နေတာပေါ့တကယ်တော့ဒီຫນွေဦးတော်လန်ရေးဆိုတဲ့ activity မှာသူပါတဲ့အတွက်ကြောင့်ပို့ပြီးတော့မှသူ့ရဲ့ influence ကကဘာကြီးကိုပြန့်နှံ့သွားတာဖြစ်ပါတယ်เนาะเนาะအဲ့တော့ဒီຫນွေဦးတော်လန်ရေးကိုအကွက်ကြက်ကြနဲ့ဒီပိုင်တော်ပါခဲ့တယ်ဆိုတာကျွန်တော်တို့ကသုံးသပ်လို့ရနေပြီအဲ့တော့ပိုင်တော်ဒီတလန်ဖြစ်နေတယ်ဆိုတော့အဟောင်းကိုကျွန်တော်တို့အများကြီးပြောလို့ရနေပြီเนาะဟုတ်ပြီလားတဖြည်းဖြည်းနဲ့ကျွန်တော်တို့ဆက်ပြောမှာပါအဲ့တော့တဖြည်းဖြည်းနဲ့ကျွန်တော်ပြောလာမှာပါအဲ့တော့ပိုင်းတကွာတလန်ပါလို့ကျွန်တော်တို့ပြောလို့ရနေပြီတလန်အင်္ဂါရက်တိနဲ့လည်းအများကြီးညီလာပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အများကြီးချပြီးတော့ပြောတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်